โอเคเจ้าว่าตัวนี้เราโอเคเนี่ยพี่แอดมินแปลนี่ก็ยอดได้ขาใจเจ้าว่าแอดมินกูเวงจีเหมือนเนาะเอายูสันเนี่ยโปรเจกต์ทำบุลล็อกเองยูสันเนี่ยวันฟากูละพาสเวิร์ดที่เจ้าบอกนะเออที่มาแอดมินก็จะเชื่อเวงจีได้ไหมเวงก็ที่แอดมินมาเจ้าว่าโพสกูอินเสิร์ตลูกบุฟเฟ่ต์กูทำไหมดีดีสามีน่าอยากพูดนะโพอินเสิร์ตตัวกูเป็นเจ้าว่าโพสเอเดลูกพูดกูเนาะออโพสแอดมินมาเลยเจ้าปุ๊บสิอารมณ์พอพี่อาทำไหมดูอะไรเล่าชินเนี่ยปุ๊บรู้เรื่องกูอะไรเล่ารู้ยังหรอกพอรำละเอ็งจะว่าอะไรไม่มาปุ๊บสิอารมณ์อะไรไปมาลาพอพี่อาไหมสุดอ๋อชูออฟพูดสุดเลยจนเราที่พักการตัววิจารใส่ผ้ามาชูออฟพูดที่สองอะไรไม่ใส่ผ้ามานะอะไรไม่ใส่ผ้ามาสุดอ๋อประมาณเลยอะไรไม่ใส่ผ้าอะไรไม่รู้ละอะไรไม่รู้ละวิจารอะไรไม่ต้องท่าใส่ผ้าประมาณเลยเพื่อทุกใส่ผ้าไปต้องท่าเลยinclude ใส่บาร์นะ include ใส่บาร์ที่ใส่บาร์จะนั่นรู้ว่า user เลตโต้นะแอดมินเลตโต้นะไม่สู้แต่เกลือ user เลแอดมินเนี่ยคุยจริงเลยสูดีมาจะเอาใส่บาร์ user ใส่บาร์แอดมินใส่บาร์ตัวคุยแล้วจะนั่นรู้ชั่วโลเลยเราไม่รู้ชั่วโลนะรู้ชั่วโลเราไม่พบเอาไว้จะนั่นเลยเดี๋ยวเราคงไม่สู้เลยไม่สู้บ่นะโอเคแล้วที่ใส่บาร์มาจะนั่นว่า data อารมณ์พบยามเลย post เนี่ยนี่ time day อารมณ์พบยามเลยไอ้ post time day ตะคุ้งจิ้วเนี่ยพอเราจะชูอัพโหลดเลยเอาไหมนะโอ้โพสปูปูด้วยไอ้เรามาลาวิโดเด็กก็จะเราจะว่าโพสอินซ่าโพสอินซ่าเนี่ยเป็นความเลยตัวให้เอ็มดอทพีเอชอยู่ตัวขายไหมนะเอ็มดอทพีเอชอยู่ตัวขายไหมนอกจากจะจะชูโอ้โพสชูโอ้โพสในเด็กขายใจชูโอ้โพสในเด็กขายใจจะให้ชูโอ้โพสสามารถเอาตัวขายไหมนะดอทพีเอชอยู่โอเคแล้วชูโอ้โพสดอทพีเอชมันใช่ที่เราจะจะมาลาดีสักหน่อยไหมnew php file showoppo.php ဆိုပြီးတော့နော်အဲ့မှာကျွန်တော်တို့ဘယ်ပုံစံဝယ်ယူထားမှာဆိုတော့ admin.php ရဲ့ပုံစံဝယ်နှံ့ယူထားမှာ showoppo post မှာလဲနော်အဲ့ copy code မှာ live page လာလောက်ထားလိုက်အဲ့သူက style ကဘာပဲပြောင်းသွားမှာဆိုတော့ဒီထဲမှာပြတဲ့စာတိုင်းပဲပြောင်းသွားမှာ site ဘာကတော့ပုံမှန်ပဲမှာ showoppo နော်အဲ့မိတ်ဆွေကဒီ admin page ရောက်နေရတယ်နေ showoppo ဆိုနေရင်ဒီစာမျက်နှာကိုရောက်သွားမှာဟုတ်လားအဲ့မှာ post insert နေရင်ဒီဘက်ကိုပြန်ရောက်သွားမှာ showoppo ကိုနေရင်ဒီဘက်ကိုပြန်ရောက်မှာပေါ့နော်အဲ့တော့ဒီမှာကျွန်တော်ကဘာလုပ်ချင်တာလဲဆိုတော့ဒီ row ပါပြီဟုတ်ပြီဒီမှာပါပြီခြေနှက်တယ်ကျွန်တော်ကအခုဒီမှာကျတော့ကျွန်တော် column empty ဖြတ်လိုက်တယ်ရှင်နေ index မှာတော့ကြည့်အောင် column empty 9ကိုဖြတ်ထားတာနော်အဲ့ဒါလေးပြန်ထည့်တာ show oppose မှာ item mode လေးပြန်ထည့်တာပြီးရင်ပြန်ပိတ်နော် session ကို okay အဲ့ဒီမှာကျတော့ကျွန်တော်ဘာလုပ်မလဲဆိုတော့ post အသေးလေးအားလုံးကိုတန်းစီပြီးတော့ row စီဖော်ပြမယ်နော်အဲ့တော့ကျွန်တော်ကလာပြီးတော့ဒီမှာ party ဆောက်မလဲဆိုတော့party ဆောက်မလဲဆိုတော့ cut တစ်ခုစီတိဆောက်လိုက်မယ်.crd cat ဆိုပြီးတော့၎င်း cat တစ်ခုစီတိုင်းမှာကျွန်တော်တို့ကအသေးလေးပဲဘာမှမပါဘူးဆိုတော့ကျွန်တော်တို့ h1 လို့ပါအောင်ထည့်ထားမယ်ခဏမှကျွန်တော်စဉ်းစားကြမယ်အခုလောလောဆယ်အဲ့ post အသေးလေးဒီအားလုံးကိုယူမယ်ဆိုတော့ယူမယ်ဆိုတော့အလွယ်လေးပါကျွန်တော်ယူအောင်ယူပြီးထင်မယ်မှာ cat all post နဲ့နှိုင်းယူနိုင်တယ်မဟုတ်ရမလားအဲ့တော့ admin ဆိုတော့ကျွန်တော်တို့ကအဲ့ cat all post မှာ single မလုပ်ခွင့်နဲ့ all post လုပ်လိုက်မှာဟုတ်ရမလားအဲ့တော့ဒီမှာ insert ဒီဘာတွေကလုတ်เสียကလောလောဆယ်ဒီကောင်လေးကိုကျွန်တော်အပေါ်ပိုင်းက insert ဒီဘာတွေခဏဖြတ်ထားအောင်မလောလောဆယ်မလိုသေးဘူးခဏကြာရင်တော့ပြန်လို့မှာเนาะတော့လည်းတော့မရှိဘူးဘာမှမဖြစ်ဘူးเนาะမဖြစ်နိုင်အောင်ကျန်တာလေအားလုံးဒါပဲပြန်လုပ်တာเนาะဟိုကျွန်တော် idea တအားပြောင်းနေမိဆူရယ် beginner နေနေဆိုအားလုံး6အောင်မှာကျွန်တော်ဒါဆိုရယ်เนาะအဲ့တော့ဒီမှာလာပြီးတော့ဒီမှာကျတော့ကျွန်တော်ဘာလုပ်တော့မလဲဆိုတော့ get post generator ရှိပြီးတော့ get all post ကိုလိုင်းယူရမယ်เนาะအဲ့ get all post ကိုလိုင်းယူမယ်ဆိုတော့ကျွန်တော်တို့ဘယ်လိုယူနိုင်မလဲ dot type res နဲ့ result equal ဟို php နဲ့ယူရမယ်เนาะ php ဖွင့် php ပေးတော့ IIS unit result equal ဘယ်ကနေရမှာလဲဆိုတော့ကျွန်တော်တို့ရဲ့ get all post ကနေရမှာ type ကို2လို့ပေးထားတယ်အဲ့ဒါမှာ admin မှာဒီမှာ1မဟုတ်ဆိုတာ admin ပဲဗျ3 pp 4 pp ရတာနော်ပြီးတော့ရလာတဲ့ post တွေအားလုံးကို f4 eac 4 each နဲ့ဒီများတွေ while loop နဲ့လုပ်တယ်နော် mysql အတိုင်းအဲ number of row တွေပါတယ်နဲ့ဒီမှာ while loop နဲ့လုပ်တာမျိုးဆိုကျွန်တော်လုတ်ပြဦးတယ်ဆိုရင်နော် result x ဆိုပြီး dollar sign item လို့ item လို့ပဲပြောတယ် post လို့ပဲပြောလိုက်ပြောတာ post ဟုတ်ပြီနော်အဲ့မှာကျွန်တော်တို့ဘာလုပ်တော့မှာလဲဆိုတော့ cat တစ်ခုဖြည့်ထုတ်တော့မှာအဲ့ဒီတော့မှာလာအပြင်မှာလာတိဆောက်မယ် h ရှင်မှာ .crd cat ဆိုပြီးလားအဲ့ cat ထဲမှာကျွန်တော်ကဘာထည့်မှာလဲဆိုတော့ဒီမှာ single quote single quote နဲ့ echo ဆိုပြီးတော့၎င်း cat ထဲမှာကျွန်တော်ဟူး single quote single quote ပါဆိုတော့ဟုတ်ပြီနော်၎င်း cat ထဲမှာကျွန်တော်တန်ဖိုးတချို့ကိုပေါ်ပြရမယ်ဘာတန်ဖိုးကြီးလဲဆိုတော့ number 1က stymie one နော် number 1ကကျွန်တော်တို့ဘာကိုပေါ်ပြမလဲ title ကိုပေါ်ပြလိုက်မယ် post title ကိုအဲ့မှာ post title ဆိုတော့ဘလို့ပေါ်ပြမလဲဆိုတော့ကျွန်တော်က h1 ထပ်နေမယ်နော်အဲ h1 လာပြီးတော့သူရဲ့မှာ single quote single quote dot dot နဲ့၎င်းရလာတဲ့ current post မှာ title ကိုလှမ်းပေါ်လိုက်မယ်တော့ sign post မှာဒီမှာလာပြီး title နော်အ
ไอ้ชัวร์เนี่ยไม่ลงเนาะไอ้ไฟล์เราเนี่ยลงมาจะพุชก็ติ๊ดๆเลยไปพอป่ะไม่รู้กูก็เข้าใจนะเออแล้วมาพุชไตเติ้ลเลยยาเนาะไอ้พุชไตเติ้ลเอามาจะบาชื่อมั้ยเลยสรุปพารากราฟเลยชื่อมั้ยพารากราฟဆိုပြီးတော့ครับผมพารากราฟตัวเลยจะซิงเกิลซิงเกิลပြီးရင်ကျွန်တော်ดอทดอทเนี่ยซิงเกิลซิงเกิลပြီးရင်ดอทดอทเนี่ยมาจะดอทไซน์แล้วสกูโพสต์มาคอนแทคเอาแล้ว C U N D N D ก็ซีวันดีแอนดีคอนแทคคอนแทคลาพอပြောင်းမယ်ဆိုคอนแทคเนเน่ရှိတယ်เนาะအဲ့ဒါคอนแทคအတူလေးပဲယူမယ်ဘယ်လိုယူနေမယ်လဲ PHP ရဲ့ကျွန်တော် SUP self string เนี่ยအဲ့ဒီคอนแทคရဲ့မှာ0ဝါစပြီးတော့100အထိပဲယူမယ်เนาะအကုန်မပြတော့ကျွန်တော် add လုပ်ဖို့အတွက်လေเนาะပြီးမှအောက်မှာကျွန်တော် button လေးတစ်လုံးထားမယ် button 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 ပြီးရင်ကျွန်တော်က button မှာကျွန်တော်က btn class က btn ဟုတ် class တစ်ခါရေးရအောင်ကျွန်တော်လမ်းဝဘလူးနားရဲ့လေလက်ထွက်အောင်ရှူနေပြောလက်အောင်လက်အောင်ဟုတ်ကဲ့မေဆူကြားလိုက်တာမသိဘူး BTN BTN မှာကျွန်တော်ကဒီမှာ edit လုပ်မှာဆိုတော့ကျွန်တော်က DNG အ danger လို့ပြန်လာရှိရနော်လို့โอเค edit BTN edit now ဘာလို့ button အပြည့်လာဖြစ်နေအောင်နော်အဲအဲ့ဒါ BTN sum ဆိုပြီးတော့ BTN small လေးလုပ်ထားတာနော်အော်နောက်တလာဒီ button အပြည့်လောင်လာဖြစ်နေတယ်နော်Come on, come on! Don't give me that shit. Don't give me that shit. Beauty one button. BTN, BTN. Mama, so DNG a danger. Oh, come. Tap like on me out. Me out. So just beach with a team up here. Team up. So just try to check on that. Go on here. Jiji, low low. How we are? Yeah. Two. So just now we are part team. So total. So we are. Total. Long long. So we are. Add low low. And we now. Add. So we are refresh. Then add. If you want.အဲ့တော့ button နဲ့မထားဘူးမှာ e နဲ့တားမှာပါတော့ edit link ကိုကျွန်တော်တွားမှာမဟုတ်ဘူး equal ဆိုပြီးတော့ကျွန်တော်ဘယ် link ကိုတွားမှာလဲဆိုတော့ pstpost.edit.php ကိုတွားမှာဒါပေမဲ့ id တစ်ခါရဲ့ထည့်မယ် id ကကြတော့p edit pid လို့ပြောရမယ် pid equal ဘယ် id လဲဆိုတော့အဲ့ဒီ post ကနေရလာတဲ့ id လို့ singleco.dot ဆိုပြီးတော့အဲ့ဒီ post ကနေရလာတဲ့ oh come on what is going on with you guysမစင်ကေကုတ်တစ်ခုပို့နေလို့ရနော်အဲ့တော့ post ကနေရလာတဲ့ကျွန်တော်ပါလဲဆိုတော့ harry id လို့နော်ဟုတ်ပြီလားအဲ့ဒါမျိုးဆိုရမှာ edit ဆိုပြီးတွေ့ရတယ်မနော် post id လေးအဲ့ကျွန်တော်က e tag ကမပိတ်ထားတော့ပြန်လာရှာလိုက် e tag ကိုပိတ်ပြီးလိုက် refresh နေနော်အဲ့တော့အခုကကျွန်တော်ကပြဿနာအကြီးပဲဘာကြောင့်လဲဆိုတော့ဒီ get ထဲမှာကျွန်တော်ဒီ button e tag ကိုလာထည့်တာအဲ့လိုဖြစ်မှကျွန်တော်မသိဘူးခုက ptn block ကြီးဖြစ်နေနော် ptn block ကြီးဖြစ်နေကျွန်တော်တို့ပြဿနာအကြီးရှိရဲ့အော် cut မဟုတ်ဘူးကျွန်တော်က cut ထဲမှာမှာ cut block ဖြစ်ရမှာနော်ပြတနာကြီးပဲအဲ့တော့နောက်ထပ်ကျွန်တော်ဘာမှလာပြီးတော့ div ဆိုပြီးတော့ cat block တစ်ခုတည်ဆောက်ရမယ်အာ div ကိုမှ class မှ cert cat block အဲ့မှာမှကျွန်တော်ပိတ်အဲ့ဒါဆိုမှကျွန်တော်ပြတနာအားလုံးရှင်းအောင်ဘာမှလာပိတ်ထားလိုက်နော် okay ဒီမှာလိုနေနော်အဲ့ညာဘက်စုံစုံကျွန်တော်တွားခိုင်းမယ်ညာဘက်စုံစုံတွားခိုင်းဆိုတော့ဒီကောင်ဘာလို့လိုက်ရမယ်လဲ class မှ bulan rigd pool right ဆိုပြီးလုပ်ရင်ကောအလုံးမဟုတ်မျက်မျက်ကြောင်တိုင်အောင်မလုပ်ဘူးပေါ့ဒီကောရှင်းကြည့်ကန်ကန်နိုင်တာလေဘူစတာ alpha oet flow နောက်တော့ programming ကတော့မလဲဘူးနေတော့ကျွန်တော်လူတွေလို့မဟုတ်မှန်တာလို့ရင်သူက live လုပ်တယ်မှားတာလို့ရင်တော့မလုပ်ပြီးဘူးလူတွေကတော့စင်မပြေမပြေဘူးပဲပြင်ပြေတယ်ပဲလူတွေလို့ကျွန်တော်ကမပြေလဲပြေတယ်ပြောပြေလဲမပြေတယ်ပြောတယ်မချစ်လဲချစ်တယ်ပြောမခင်လဲခင်တယ်ပြောလို့မဟုတ်ဘူးနော်okay edit လုပ်လိုက်ကြတော့ edit စာမျက်နှာကိုရောက်အောင်မယ်အဲတခုချင်းစီမှာကျွန်တော်အောက်ကိုနည်းနည်းခြားထားခြင်းနဲ့ကျွန်တော် mp ကို3လောက်ထားလိုက် okay refresh တက်ရပြီနော်အဲတော့ admin က post တွေကို edit နေချင်း d ကိုနှိပ်ထားဆို edit စာမျက်နှာရောက်ပြီ edit လုပ်လို့ရမယ်နော်နောက်တော့ကျွန်တော်ဒီလောက်ဖွင့်ဒီလောက်ဖွင့်ဆိုတော့မှကျွန်တော်က10မိနစ်ရှိပါဟဲ့နော်အဲ post တခုချင်းစီကြည့်မကြည့်နိုင်ကျွန်တော်ဒီဖြတ်ဒီ admin panel ကိုတွားဖို့အတွက် link လေးလည်းကျွန်တော်လုပ်ပေးအောင်မယ်နော်နောက်ကြရင်အဲဒီကိစ္စတော့လောက်ပဲကျေးဇူးများဒီနေ့ wifi cooler sandy ကို